လူတက်မှုတွေကိုပုံဖော်ရေးသားရိုက်ကူးထားတဲ့ TV show တွေနဲ့စာအုပ်တွေကိုဆွဲလန်းလွန်းတဲ့အသက်23နှစ်အရွယ်ဂျွန်ယိုဂျွန်ဆိုတဲ့ကောင်မလေးဟာစူးစမ်းလိုစိမ့်နဲ့ဆရာမတဦးကိုတတ်ပစ်ခဲ့ပါတယ်။ဒီဖြစ်ရပ်ဟာတောင်ကိုရီးယားနိုင်ငံမှာဖြစ်ပွားခဲ့တာပါ။ဂျွန်ယိုဂျွန်ကဆရာမကိုရည်ရွယ်ချက်ရှိရှိတတ်ပြီးအပိုင်းပိုင်းဖြတ်တောက်ခဲ့တယ်လို့ဝန်ခံထွက်ဆိုခဲ့ပါတယ်။ရဲတပ်ဖွဲ့ကရရဲ့ဆက်ဆက်အသက်ခံခဲ့ရတဲ့ဆီယာမရဲ့တယုံမှန်ကိုတော့လူသိရှင်ကြားထုတ်ပြန်ခြင်းမရှိပါဘူးလူတက်မှုကျူးလွန်ခဲ့သူအသက်23နှစ်အရွယ်ဂျွန်ယိုဂျွန်ဟာဆီယာမကိုအွန်လိုင်းကနေရှာဖွေခဲ့ပြီးသူကကိုရန်ကျောင်းသူမိခင်အဖြစ်ဟန်ဆောင်ပြီးသူ့သမီးအတွက်အင်္ဂလိပ်စာသင်ပေးဖို့တီးတန့်ကြူရှင်ဆီယာမရှာတဲ့ပုံစံမျိုးလုပ်ခဲ့တာပါလူတက်မှုမကျူးလွန်ခင်သုံးလကလေးကအလောင်းဘလို့ဖြောက်ရမလဲဆိုတဲ့အချက်လက်တွေကိုအွန်လိုင်းမှာရှာဖွေထားတာကိုသူ့ရဲ့ဖုန်းမှတ်တမ်းတွေမှာရဲတပ်ဖွဲ့ကတွေ့ရှိခဲ့ပါတယ်။လူတက်မဲ့နေ့မှာအွန်လိုင်းကဝယ်ယူခဲ့တဲ့ကျောင်းဝတ်စုံကိုဝတ်ပြီးဆီယာမရဲ့အိမ်ကိုသွားခဲ့ပါတယ်။ဆီယာမကသူ့ကိုကျောင်းသူထင်ပြီးအိမ်တကားကိုဖွင့်ပေးတဲ့အချိန်ဆီယာမကိုဓာတ်နဲ့ထိုးတက်ပြီးခနာကိုကိုအပိုင်းပိုင်းဖြက်ကပါလာတဲ့အမိုက်အိတ်တွေရဲထဲခဲ့ပါတယ်။အဲ့ဒီနောက်ခီးဆောင်အိတ်တလုံးထဲထဲကတောအုပ်တစ်ခုစီတက္ကစီငါးပြီးအဲ့ဒီအိတ်ကိုတောအုပ်ထဲမှာပစ်ထားခဲ့ပါတယ်။အစာပိုင်းမှာဂျွန်ကဆီယာမနဲ့စကားများပြီးတတ်မိခဲ့တယ်လို့ရဲတပ်ဖွဲ့ကပြောခဲ့ပါတယ်။စုံစမ်းစစ်ဆေးသူတွေကဂျွန်ပြောဆိုတာတွေဟာရှင်းတော့မညီတာကိုတွေ့ခဲ့ရပြီးအမှန်တရားကိုပြောဖို့တိုက်တွန်းခဲ့တဲ့အခါနောက်ဆုံးမှာမှသူကဝန်ခံခဲ့တာလို့သိရပါတယ်